ိုင်ငံကအလဲပိုင်းနယ်မြောက်ပိုင်းထိုင်းဝမ်ရှိလက်ကြားမှာပူးတွဲကင်းလှည့်စစ်ဆေးရေးတခုကိုစတင်နေတယ်လို့ဖူကျန်ရေးကြောင်းလုံးကျော်ရေးအာဏာပိုင်ကဗုဒ္ဓဖူးနေ့ကကြေညာလိုက်ပါတယ်ဒီစစ်စင်ရေးဟာအစိုးရအဖွဲ့ရဲ့တနစ်သာကင်းလက်ဆောင်ရွက်မှုအစီအစဉ်ရဲ့အစိတ်ရပိုင်းတစ်ခုဖြစ်ပြီးများစွာသောရေးကြောင်းစစ်ရေးရင်တွေပါဝင်ကြပါတယ်လို့သတင်းထုတ်ပြန်ချက်အချင်းမှာဖော်ပြထားပါတယ်။အဲ့ဒီဆောင်ရွက်မှုတွေထဲမှာထိုင်းဝမ်ရှိလက်ကြားတရုတ်ဖော်မြေပုံတစ်ခုလည်းပါဝင်ပါတယ်။ဟိုင်းရှိုး36လို့ခေါ်တဲ့ပင်လယ်ကင်းလက်အမှတ်6လို့ကြီးမားတဲ့ရေးကြောင်းကင်းလက်ရေးရင်တွေကိုထိုင်းဝမ်ရှိလက်ကြားမှာဖြန့်ချက်ချထားတာဖြစ်တယ်လို့တရုတ်မီဒီယာအုပ်စုရဲ့ယူရွန်တန်ချန်အွန်လိုင်းသတင်းမှာဖော်ပြထားပါတယ်။အဆိုပါအွန်လိုင်းမှာတင်မော်ဦးခန့်မှာရေးရင်မှုတွေကတင်မော်ကိုထိန်းချောင်းမောင်းနေနေကြတဲ့ဗီဒီယိုတို့တစ်ခုကိုပါတင်ထားပါတယ်။ထိုင်ဝမ်နဲ့နီးစုံမှာရှိတဲ့တရုတ်ပြည်မာကြီးရဲ့ပင်တန်မှာရှိတဲ့ကျင်ကျင်းစိတ်ခံတံတားမှာစိုက်ကပ်ထားတဲ့ရေလက်ကြားဖြတ်ကျော်ကုတ်တင်မော်သစီထွက်ခွာမှုတွေကိုပထမနေ့မှာလေ့ကျင့်ခဲ့ကြတယ်လို့လည်းသတင်းထုတ်ပြန်ပါတယ်။ယခုစစ်စင်ရေးကို3ရက်ကြာပြုလုပ်မှာဖြစ်ပါတယ်လို့သိရပါတယ်ရှင်။